Alo ya Ginya, Dila Yuja ya. SMP ya. Kayak ada video di Ya, di daro di. Tandara Wisin ya, Mbak. Tandra wisin ye ma. Lom nyau ye. Lum nyau ye. Nei Bango. Nei bang go. Nei Mbak Jiwa ya, Cien. Nyam mau piu ba ya, Cien. Acuna. Acu ma. Tia dia Kaya dia. tangga di hudo Tangga di hudo. kira namnya tomba ni Kira namnya tomba ni. hingga ngapa si to Hingga ngapa si to. tila domnya Tila domnya. tika bodogo Tika bodogo. Jantung kayu. Jantung kayu. Kau tiba i. Sauti ba i. Asin paya. Asin paya. Apa mati nak tambah tidak. Amat dan liba asin paya. Mimpi tu ye. Canta atau idea pemian. Yamnya nak canai babi. Jadi mimpi tu. Okey abianya ye. Ya, nak jaya mbak cepat. Yogi Bogoha Udiya Bianya Shubhime Udiya Bianya Yauchima Yaupari Aotamadra Nyale Chandi Yitapari Udiya Bianya Shubhime Le Atatato Nyandi Gu Chutin Biro Yauchi Pindira Mulebe Chitapari Adokwa Udiya Bianya Shudara Piti Dwembo Di Udiya Bianya Yaumeya ဖြစ်မဲ့ဖြစ်ကတော့ကိုညာအစဉ်ကိုယ်တိုင်ချင်းအတင်းတမဆုံးဖြစ်ရလို့ဆိုတဲ့အတိုင်းညာစဉ်တရားများနာကြပြီးကိုယ်တိုင်ကိုယ်ကြတာလေဆုံးဖြစ်ရမှာဖြစ်ပါတယ်။ဥရိယပြညာဆိုတာကအလွန်မတန်မှအရေးကြီးသောညာဖြစ်ပါတယ်။အရှင်မင်းသားညာလို့ခေါ်ပါတယ်။အရှင်မင်းသားဖြစ်သွားပြီဆိုလို့ရှိရင် ပြင်းပြဖို့ရာမခဲရင်တော့တယ်လို့ဥဒိယပြညာကိုပိုင်ပိုင်နိုင်နိုင်ရှုနိုင်ပြီဆိုလို့ရှိရင်ယောဂီပုဂ္ဂိုလ်ဟာမဆိတ်ပိုဆိတ်ဖြစ်ဖို့ဆိုတာဘာမှမခဲရင်ပါဘူးဒါကြောင့်ဥဒိယပြညာဟာအရေးကြီးဉာဏ်လို့ပြောရမှာဖြစ်ပါတယ်။သစ္စာပြတမပ္ပဓမ္မဆိုလို့ရှိရင်လည်းပဲဖြစ်ပျက်ကိုမမြင်ဘဲနဲ့အတ္တတရားရှင်တရားဒါတဲ့ခန္ဓာရဲ့ပြည့်ပြည့်တွေကိုမြင်ပြီး တရားဓမ္မအသက်ရှင်ရတာဘုရားတိပ္ပယ်ရှိတယ်ဘုရားတန်ဖိုးရှိတယ်လို့ဟောကြားတာရှိပါတယ်ဒါကြောင့်ခန္ဓာရဲ့ပြည့်ပြည့်ကိုမိမိတို့နေ့စဉ်မြင်တွေ့ရပြီးဝိပဿနာတရားများကိုရှင်းပြပွားများအားတော်နေရတာဟာလွန်မတန်ပါတိပ္ပယ်ရှိပြီးအကျိုးကျေးဇူးကြီးပါတဲ့နေ့ရက်များဖြစ်ပါတယ်အဲ့တော့ဒီဥဒိယပြညာရဲ့ ညာစင်တရားဟောကြရမယ်ဆိုလို့ရှိရင်ဥဒိယပိယမကတွတ်ညံတဲ့ကောင်းတာဝန္တာစွာပြောတဲ့ဥဒိယပိယညာကိုမှတ်တဲ့အခါမှာအမှတ်တွေကတွတ်လာတော့တာပါသမထနာညာနှုန်းကကောင်းယုံပဲကောင်းတယ်အမှတ်တွေကမတွတ်သေးဘူးဒီဥဒိယပိယညာရောက်တော့ကောင်းလဲကောင်းတယ်အမှတ်ကလည်းတွတ်ပြီးတော့နေတယ် မတ်တီတွတ်တီဆိုတာနာတီဆိုတာနာတီဥစ္စာလေးကခဏမြင်ခဏပြောက်ဘူးတယ်ဘူးတယ်တဘောတရားလေးကလည်းခဏမြင်ခဏပြောက်ဤတယ်ဤတယ်တဘောတရားလေးတွေကလည်းခဏမြင်ခဏပြောက်ပြောက်သွားကြတယ်အဲ့တော့ပေါ်လာတဲ့ရမသမျှကိုလည်းယောဂီပုဂ္ဂိုလ်ကတတိလေးကက်ကက်ပြီးရှင်မပွားများအထုံနိုင်ပါလေဒါကြောင့်ဥဒိယပိယမကတွတ်တွင်မြန်တဲ့ကောင်းတာ ဝန္တာစွာပြောကောင်းသောမှာပေါ်လာကိုနှင့်ကျမ်းမတဲ့တံမိစွာမှတ်နိုင်တဲ့ဒီဥဒိယပြညာရောက်တာတဲ့အခါမှာခန္ဓာကိုယ်ပေါ်မှာဒီဖြစ်ဖြစ်နေတဲ့ယုတ္တရာနန္တရားတွေကိုကြာကြာနန်းနန်းရှင်းပါပွားများအထောက်နိုင်တယ်လို့အတန်တွေကြားတဲ့အခါမှာလည်းပဲအတန်တွေကိုလည်းပဲလိုက်ပြီးတော့ရှင်းပါပွားများအထောက်နိုင်တော့တယ်အတန်တန်ရဲ့တော်တွင်မှာ ဖြစ်သွားတယ်ပြတ်သွားတယ်နောက်ဖြစ်သွားတယ်ပြတ်သွားပြတ်သွားတယ်တွဲလိုက်တွဲလိုက်ဖြစ်ပြနေတဲ့သဘောတရားတွေကိုလည်းမြင်တွေ့ရအောင်ယောဂီပုဂ္ဂိုလ်ကရှုမှနိုင်ပါတော့တယ်
ဒါကြောင့်ဈာမတင့်တာမိစ္ဆာမနိုင်တဲ့ဘိုင်ဘိုင်ပင်မတင်မရှားအာယုံများလဲတထားတွဲများခုတ်၍သွားသူတဲ့ဘုရားပြညာမှာဒီအမှတ်တရားတွတ်တာပြည့်တည်တွင်ဖို့ဘာအာယုံဘာစတရားပြည့်တည်လို့ကိုယ်ကိုယ်ပြပြမသိရတော့နာရာကဘလို့ပူရာကဘလို့ဣရာကဘလို့ကျင်နာကဘလို့ယောကနာရာသွေးကနာရာသေးကနာရာဒီလိုလည်းပဲအတိအကျမပြောနိုင်တော့ခဏမြင်ခဏပြောယထာတွဲများခုတ်၍သွားသူဘေးနားရှိရှိမှတ်စိတ်ကမြင်ယထာဤကာရီစီးပြီဆိုရင်ဘေးပတ်ဝန်းကျင်ကိုကြည့်တဲ့အခါမှာတိပ္ပံတရိပ်တရားရိတ်ကနေရိတ်ကနေခဏမြင်ပြီးတော့ခဏပျောက်သွားတယ်လို့ဗာတိပ္ပံညာတိပ္ပံခွဲခြားမရတယ်လို့မျိုးခန္ဓာရဲ့ပြည့်ပြည့်တရားလေထုံဒီလက်ကောင်းပြီတဲ့ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြက်လိုက်ပြောက်လိုက်ခန္ဓာကိုယ်မှာတရေဆက်ပဲဖြစ်ပြီးတော့ပြက်နေတယ်ပြန်ချင်းဟန်တဲ့ပန်ကာလေသူ့မှတ်ဖွယ်ရှိကမကြံရပြီးမှတ်ရင်းပြီရှို့တဲ့ပန်ကာကြီးလဲနေတယ်လို့မျိုးအစအလဲအဆုံးရှားလုံးမရတော့လောက်အောင်ကိုအမတ်တရားသွက်လွန်အားကြည့်ပါတယ်နောက်ပြောင်းလဲမယ်သမပွဲရှိကမကြံရပင်မှတ်ရင်းပင်ရှုတစ်ခုစီဖြစ်ပြောင်းလဲမြန်စွာကောင်းလာပါ၏တဏမာနဒိဋ္ဌိကအကဆွေတဲ့အဲ့တော့အဲ့ဒါလိုခန္ဓာရဲ့ပြည့်ပြည့်တည်းအားကောင်းစွာတွေ့ယောဂီပုဂ္ဂိုလ်အားလည်းပဲကြာကြာနာနာလိုက်ပြီးတော့ရှုနိုင်တော့ဘာမို့တွေ့တာသူများတွေမတွေ့ဘူးဘာမို့မြင်တာသူများတွေမမြင်ဘူးဘာမို့သိရတာသူများတွေမသိရတော့ဘူးဆိုပြီးတဏမာနဒိဋ္ဌိတရားတွေဝင်ပြီးကိုယ်ကိုယ်ကိုတရားထူးတရားမြတ်ရပြီလို့ခင်ဗျာမှားတတ်ပါတယ်ခင်ဗျာမှားလောက်အောင်လည်းပဲဒီဥတရားပြညာငိမ့်နေဤတဲ့ရတာရှိတယ်မှတ်ရတာလည်းမတန်မှစင်ပြေပြီးတော့စိတ်တည်ကြည်လင်ရှင်လန်းနေတဲ့ညာမျိုးဖြစ်ပါတယ်ဟုတ်ကဲ့တရားရနေလားတင်မဆက်ချင်းလျှော့ကတော့ယုံကြည်ဘောဓမြတ်မှာဝိပဿနာလက္ခဏာ3ပါးဖြစ်နိုင်သာဟုတဲ့အဲ့တော့ဆက်လက်ပြီးတော့ရှင်ဘတ်ပွားများအထောက်မယ်ဆိုရင်ဝိပဿနာဉာဏ်ရှင်းတန်လာပြီးလက္ခဏာ3ပါးတွေကတစ်မျိုးမျိုးကိုကောင်းစွာသဘောပေါက်နိုင်ပါတယ်အိဋ္ဌာကိုကောင်းစွာသဘောပေါက်သွားနိုင်တာလည်းဖြစ်တယ်ဒုက္ခတရားကိုကောင်းစွာသဘောပေါက်သွားနိုင်တာလည်းဖြစ်တယ်အနတ္တတရားကိုကောင်းစွာသဘောပေါက်သွားနိုင်တာလည်းဖြစ်ပါတယ်ပေါ့နော်မရှိကောင်းစေဖြင့်တဲ့စိတ်ရိမ့်ငြိမ့်လိုက်ကြတတိကလည်းရှင်းရှင်းဖြစ်လာတဲ့မလို့ကောင်းနေတယ်ခန္ဓာကိုယ်ကစိတ်မွေးနေတယ်ထားသလိုဖြင်းကနေစင်ကနေဤကနေဖြစ်သွားတယ်ခန္ဓာကိုယ်ရဲ့အတက်ကိုမြောက်တော်တော်မဲ့ပုံစံမျိုးတွေငိမ့်ငိမ့်လေးတိတ်တိတ်လေးဒေဟုံစီးနေရတယ်လို့လည်းဖြစ်ပါတယ်တတိကလေးတဲ့သမန္တဏညာမနောကစက္ကနေစက္ကနေပဲဖြစ်ပါတယ်ဝိရိယပညာရောက်တော့အချိန်ကောင်းလာတော့တာဖြစ်တည်တွင်မှုစက္ကနေစက္ကနေဖြစ်ရုံတည်းမဟုတ်တော့ဘဲနဲ့10စက္ကန့်မိသွားတယ်20စက္ကန့်မိသွားတယ်30စက္ကန့်မိသွားတယ်လက်ကျသွားတယ်လို့ခေါ်ပါတယ်မတ္တိစိတ်တွေတင်ညာတွေအကုန်လုံးချုပ်သွားတယ်ကြားတဲ့အတန်းနဲ့နှံ့တဲ့အကုန်လုံးဘာမှမကြားရတော့အမရလာပြီဆိုရင်ယောဂီပုဂ္ဂိုလ်ကကျောင်းနဲ့နဲ့ကြည့်တဲ့ပြုတ်ကျတော့မယ့်ပုံစံမျိုးသစ်ပင်ပေါ်ကပြုတ်ကျလာတဲ့လူတစ်ယောက်ရဲ့ခံစားချက်မျိုးဟာကနေနှင်းကနေအေးကနေဖြစ်သွားတယ်ပြီးသွားပြီဆိုမှခန္ဓာရဲ့ပြည့်ပြည့်ပြန်တွေ့ဒီလိုပဲလက်လက်ကျသွားတယ်ပေါ့နော်ဒါရီကြီးဂျုံလာခဲ့ပြီဆိုရင်တော့တရားတုတ်တက်နေပြီတရားအရှင်ကြီးမြင့်လာပြီလို့ယောဂီပုဂ္ဂိုလ်ကနှလုံးသွင်းပြီးတော့ဒီဝိပဿနာတရားများကိုရှုရမှာဖြစ်ပါတယ်တတိကလက်ရှင်းရှင်းဖြစ်လာလေးအောင်ပါမြင်အေးပေါ်လင်းမြန်နှုညခံတဲ့ဝန်ခံလာတဲ့အလင်းရောင်နေရာလဲဟိုကပေါ်လာတရားပေါ်လာဟိုကတွေ့ရတရားတွေ့ရပူကြီးပူကြီးအားကောင်းစွာနဲ့ယောဂီပုဂ္ဂိုလ်ဟာတွေ့ပြီးတော့ရှုမြတ်နိုင်ပါတယ်တဲ့နှုညခံတဲ့ဝန်ခံလာဤမတင်ရမငေးကဆွဲတနှိဟောအပ်ပြီးတဲ့ကြောက်မျက်ဒီပဲကောက်သူနေလာမိမသားပြရခြင်းခဏသင်္ခါရတိတဲ့အဲ့တော့ဘာပဲတွေ့တယ်တွေ့တယ်တွေ့အာယုံအာဒီကိုအိဋ္ဌာနဲ့ဖြတ်တောက်ပြီးတော့ယောဂီပုဂ္ဂိုလ်ကရှုနေဖို့ရတာလीပြောတာပါမေယတာဟုံပီတိဟုံ ਨੇ တပုံပိကာတဲ့ကိုယ်ကိုနှစ်သက်မှုလို့ဆိုတဲ့ပီတိဂျေနအာရမှုလို့ဆိုတဲ့ပီတိဝန္တာမှုလို့ဆိုတဲ့ပီတိတွေတပွားပွားနဲ့ဖြစ်နေတတ်တဲ့ဉာဏ်ပါ
တပုံပိကလွန်ရာသမာဓိတိမိတ်တာဝန်နဲ့အဲဒါလို့ရှိရင်လည်းဝိရိယတွေသမာဓိတွေလွန်ပြီးတော့လေတရားထိုင်ခြင်းနဲ့အိမ့်ငိုက်သွားတာမျိုးလည်းဖြစ်တတ်ပါတယ်ပတ္တကျင်တာတဲ့ဒုတိယပြညာမှာပတ္တတငြိမ်းအေးမှုတွေအရင်ခံစားရပါတယ်စိတ်ချမ်းသာတယ်ယောဂီပုဂ္ဂိုလ်ကပျော်နေတယ်ရှင်လင်းနေတယ်ကိုယ့်ကိုယ်ကိုယ်လုပ်တဲ့အလုပ်ပေါ်မှာဒါကျဉ်းတတ်မှုဝမ်းသာမှုဝမ်းမြောက်မှုတွေဖြစ်ပါတယ်ပတ္တကျင်တာအကြောင်းများလားပြစ္ဆပြေဆုံးထိန်းချုပ်ရှင်းလင်းသိမြင်ခြင်းတည်းတဲ့ဉာဏ်ရင်းဥဒိယပြညာတည်းဥဒိယပြညာရဲ့သဘောတရားကတော့ဖြစ်တာရဲ့ပြတ်တာရဲ့ဒီနှမျိုးကုန်တာလည်းသိတော်တဲ့ဉာဏ်ဖြစ်ပါတယ်အဲ့တော့ဥဒိယပြညာဆိုတာကခြုံငုံပြီးတော့ပြောရမယ်ဆိုရင်အမှတ်ကလည်းတွေ့ဉာဏ်လည်းဉာဏ်ကောင်းလည်းကောင်းစိတ်တွေရှင်လန်းတက်ကြွပြီးတော့ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်အဝရှိနေစေတဲ့ဉာဏ်အတန်ဒီကြားတယ်အတန်ဒီရဲ့ဒေါတမဖြစ်တာရောပြတ်တာရောတွဲလိုက်တွဲလိုက်အတန်ဒီတွေကစလိုက်ပြီးတော့ရှိမှာပေါင်းများအထုတ်နိုင်တဲ့ဉာဏ်မတ္တရားတွဲမတ္တရားဉာဏ်တော့ဖြစ်တာလဲပဖန်းလို့မရတည်တာလဲဖမ်းမရပြတ်တာလဲဖမ်းလို့မရသဘောတရားတက်တက်ကိုယ်တော်လေးလိုက်ပြီးတော့ရှိရတယ်ဉာဏ်ဖြစ်ပါတယ်နောက်တကလင်းအောင်လေးမြင်မယ်တတိမွေညင်းနေထားမယ်ခန္ဓာကိုယ်ကြီးထက်တက်သွားတဲ့ပုံစံမျိုးအိမ့်အိမ့်လိုက်ကြွအာကနေဟင်းကနေဖြစ်သွားတဲ့သဘောတရားတွေလည်းညောင်များစွာတွေ့ရပါတယ်နောက်တကတတ္တတရားတွေလည်းပဲအကောင်းနာနေတတ်ပြီးလူဖို့တန်းဖို့ဒါတွေကိုလည်းပဲတွေးနေတတ်ပါတယ်နောက်တကပီတိတွေတဘာဝဖြစ်တယ်ခြုံငုံပြောရင်တော့စိတ်တေရှင်နဲ့လန်းဆန်းနေဒါဥဒိယပညာဖြစ်ပါတယ်ဒီဥဒိယပညာနေပဲအထက်တဲ့သောဉာဏ်တွေတက်သွားပြီးတော့အထက်တဲ့သောဉာဏ်တွေကိုရှုမိလည်းသာဖြစ်ပါလေအထက်ဘဝဒီပြုတ်ကြပြီဆိုလို့ရှိရင်လည်းဒီဥဒိယပြဉာဏ်တို့သာလျှင်ပြုတ်ကြပါလေဒါကြောင့်ဥဒိယပြဉာဏ်ကရေးချတဲ့ဉာဏ်ဥဒိယပြဉာဏ်ကိုယောဂီပုဂ္ဂိုလ်ကရှုလိုက်တာနဲ့ဖြစ်တာလည်းဆက်လက်ပြီးတော့မတွေ့ရတော့ဘူးတည်တာလည်းဆက်လက်ပြီးတော့မတွေ့ရတော့ဘူးအပြည့်သဘောတရားတက်တက်ကိုသာလျှင်တွေ့နေရတော့ပါတယ်အဲ့ဒီအပြတ်တရားကိုအားကောင်းအောင်ရှုရတဲ့ဉာဏ်ကိုတော့ဘိင်္ဂဉာဏ်လို့ခေါ်ပါတယ်ဒီနေ့မိမိတို့ဘိင်္ဂဉာဏ်ကိုရှုရမှာဖြစ်ပါတယ်ဘိင်္ဂဉာဏ်ရှုမှာပွားများအထုပုံကဘယ်လိုလဲလို့ဆိုလို့ရှိရင်အကြောင်းတရားတွေပြည့်၍သွားသောကြောင့်ပြည့်၍နေသောကြောင့်သူ့အလိုလိုတရရဲ့တပွဲပွဲတဲတဲအားဖြင့်ပျက်စီးနေသောယုံ난တို့သည်အမြဲမရှိအနေစာအနေစာဆိုပြီးတော့ကိုယ့်ရဲ့ယင်ဝါကိုထားပြီးတော့ပွားရမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ပင်ကဉဏ်ကိုဆက်လက်ရှင်းပါပွားများအထုပ်ပါလို့ပြောကြရင်တရားဏီကုန်ချွတ်ပါသည်။